အားလုံးပဲမင်္ဂလာပါအခုကတော့အမ်ကျွန်တော်နေခဲ့နေရမှာမနေ့ပေါ့နော်အာဒီနေ့ရက်17ရက်နေ့ပေါ့နော်နောက်ထပ်နေ့ရက်နေ့ကျွန်တော်October 13ရက်နေ့ရောက်တဲ့အခါကျရေကျွန်တော်မွေးနေ့ရှိတယ်ပေါ့နော်ဆိုတော့ကျွန်တော်မွေးနေ့မှာဘာလုပ်ပါလဲဆိုတော့အဲ့မနေ့ပါရောပေါ့နော်ဒီမဲဆောက်မြို့မှာရှိတဲ့အာမိုက်ခရိုစတီတက်တဲ့ကြောင့်မိုက်ခရိုစတီရဲ့မှာဒီဆိုဒီမှာနိုင်ငံဘက်ကနေနိုင်ငံရေးကြောင့်ပြေးလာတဲ့သူတွေပါတယ်စီးပွားရေးကြောင့်ပြေးလာတဲ့သူပါတယ် CDM မိသားစုရဲ့ကလေးတွေပါတယ်သူစင်ရည်ရဲ့ဘွန်တော့ရဲ့ကြောင့်လေးကအဲ့မှာသွားပြီးတော့တမင်းတော့ကြွေးမယ်ချိုးပွဲလေးပါလေမုံလေးတော့ကြွေးမယ်ပြီးတော့ကျွန်တော်အဲ့ကြောင့်တော့ကြည့်ရဲခါပါကျွန်တော်အခုကလှုပ်လှုပ်နေတာကွာ FMO ဆိုရက်ဒီ organization တခုမှာလှုပ်လှုပ်နေတာသူပညာရေး organization ပေါ့နော်အဲ့မှာအဲ့ကိလုပ်ကိစ္စတွေသွားပြီးတော့ကျောင်းစာဖေးသွားစင်ရင်လည်းအာသူတို့ကြောင်းပါပေါ့နော်ဒီလိုမျိုးလိုအပ်နေတဲ့ဟာလေးတွေးခဲ့ပေါ့ပါလိကြီးလဲဆိုတော့သူကအနေရန်လေးတွေကိုအဖြူအောင်နေရန်တော့မဟုတ်ပါဘူးသူတို့အုတ်ချက်ဖြူအောင်တေးတေးတေးကားလာအဲ့မှာသူတို့ကကလေးတွေပကြီးလေးဆွဲချင်တာပေါ့နော်အတွက်စီစီလိုနေတာဘာညာပညာပြောတော့ချက်ကျွန်တော်လူမဲဆိုပြီးတော့စေကူရရပေါ့နော်ဆိုတော့ခုအဲ့လူဘူးတွေပတ်စံသွားထုံမှာလူဘူးတွေအဲ့ပတ်စံလဲကျွန်တော်အပြင်မကင်ဘူးကွာပတ်စံငွေ cash မကင်ဘူးဆိုတော့ပထမစားပြီးသုံးပြလို့တည်ရမလားပစံလည်းကိုကဝင်ဝင်မရှိတော့ကြရှိစုထားတဲ့ဟာတွေကိုပဲလို့ချင်းချင်းပြီးသုံးရတာဆိုတော့ကြပြင်မှာပထားပြဘူးထားပြင်ကွာပစံရှိနေဆိုပြီးသုံးပြမှာဆိုလို့အာဘယ်နေမှာလဲထဲတာဆိုအဲ့ဒါသူတို့ပြီးဖို့အဲ့တော့ပစံထုံလို့ပါဒီလိုလိုက်ခဲ့ကြပါကဲဒီကြားထဲမှာပစံသွားတုတ်တာတွေရောဈေးသွားဝယ်တာတွေရောအများမှအများကြီးပဲဒါပေမဲ့အလုပ်တွေအများကြီးဖြစ်ပြီးတော့မနိုင်မနှင်းဖြစ်ပြီးတော့ဘာမှမရှိလိုက်ရဘူးပေါ့နော်ဆိုတော့ပါတဲ့ဟာပဲကြည့်ပြပါလို့ဒီမှာပါတရားတော့ကြက်သားကြက်တော့မဟုတ်ပါဘူးဒီကဟိုပါပေါ့နော်ညက်ဖန်ကြရင်အဲ့အုံနှုတ်ခေါဆွဲအတွက်အဲ့ဒါဒါအနှစ်ပေါ့နော်အဲ့ဟာလည်းမအောင်တော့ခေါဆွဲပြန်ထည့်ချက်တဲ့ခါကျရောချက်ရမှာပေါ့နော်ဟုတ်ပါဘူးငါအဲ့ထဲမှာဒီကျမှာကြက်သားတွေပါတယ်ကြက်ရိုးတွေလည်းပါတယ်ဒီမှာကကြက်ရိုးကြီးမြင်လားပြီးတော့ကြက်နှလုံးလေးတွေပါတယ်အသေးတွေပြည့်တွေမပါဘူးနှလုံးလေးထည့်ပြီးတော့ချက်တာဖြစ်ပါတယ်ဒါမျိုးလေးတအိုးချင်းစီခွဲပြီးတော့လုပ်ရတာပါခုတော့ပြီးတော့ဖြစ်နေပြီပေါ့နော်ဟင်းရည်ကလည်းတော့သူတဲနေပြီเขาซวยนี่คว้าเลยหลอกอยู่ป่ะเนาะสรุปว่ากูตั้วบ่เฉยๆนี่นี่เลยสัตว์ตั้วบ่กู10นาทีคว้าจ่อ10นาที55ဖြစ်တယ်กูจะตามไม่ทันเลยสรุปจะยีทุไล่ป่ะเอเจจะไปเลไล่ป่ะโอเคเลพี่เนาะป่าวมั้ยถ้าบายาได้ช็อกโกแลตโหลเราจานี่มา
微然笑，迷人笑大妈咪 ，I let go now。微然笑，迷人笑大妈咪，滴落后扑滴落滴落，滴落后扑滴落滴落，男女大叔来笑大妈，玩个八嘎恰恰嘞。我的泪泪来笑家高上几粒灯火灰地格南的大树来笑家万个不可家家嘞我的泪泪来笑家高上几粒灯火灰嘿耶一般我说追比多吧比追比多先来给你朋友做了本本的比比如交换的比如来上下去把来上来说了哎爹里吧过来应该弄完去吧应该比哎妈妈弟妹随着我就能妈我能好随考虑他的留了比我比交换的我能好随着追给比如就能在这 chocolate ice cream เนี่ยโหอ่ะบาเลยยูนิคอร์นน้ําดีกว่าเม็ดน่ะยูนิคอร์นน้ําดียูนิคอร์นเนี่ยไอศกรีมเนี่ยမျိုးจุ้ยแกพี่รออ่าคลีนี่จ้องปะเลยป่ะเนาะไอ้ปะเลยโหแล้วก็ซีปုံนี้ซวยพวกซีซีรู้ป่ะรอไอ้ซีซีค่ะดิป่ะเนาะจนอกอ่าหลุดแค่ป่ะเนาะสุสุบาอ่าประมาณเงินตัดมั้ยสรุป7ตรงนี้หมดกะติจนหลุดแค่จนစားကြောင်အဲ့လိုဒီညာဝမယ်လို့မထင်ထားဘူးပေါ့နော်သူကသူနည်းနည်းနည်းလေးနဲ့စုရင်စုနဲ့လို့ကန်အကြောင်းပေါ့နော်73ခန်းချင်းဖြစ်သွားတယ်ပေါ့နော်ဆိုတော့ပြောပါတယ်အာ73နှစ်မှာ73ခန်းလူခဲ့တယ်ပြီးတော့တကယ်ချင်းနေအကိုမတွေအကုန်လုံးကလည်းချစ်ချစ်ခင်ခင်နဲ့ပင်ပန်းခံပြီးတော့ကြာလိုက်ပို့ပေးကြတယ်လိုက်ကူပေးကြတဲ့အတွက်လည်းရှင်နေမှာကြည့်ချင်းလို့ပါတယ်ဒီဟာတွေကတော့နောက်တနေ့ပေါ့နော်နောက်တနေ့ကျွန်တော်ပြန်သွားကြည့်တဲ့အခါမှာပုံတွေဆွဲတာလည်းပြီးသွားပြီသူတို့ကြောင်လေးကလည်းအရင်တော့ပြောင်လေးမဟုတ်တော့ဘူးပေါ့ကလေးလေးတွေစတဲ့နဲ့ကြောင်လေးနဲ့တူသွားပြီပေါ့နော်